အားလုံးပဲမင်္ဂလာပါတော့ရွေးကနေပြန်လဲကြိုဆိုပါရစေကျွန်တော်နောက်ရက်ကြရင်မြန်မာ font စလုံးဒီဇိုင်းပုံစံလေးတွေရဲ့အသွင်ပြင်ပေါ့နော်အသွင်ပြင်လေးတွေကိုကျွန်တော်တို့အလွယ်တကူကြည့်လို့ရအောင်လေကျွန်တော် cyber လေး2ရက်လုပ်ပေးမယ်ပေါ့နော်ဆိုတော့အဲ့ဒါလေးကအခုမပြီးသေးလို့ပါဒီဟာလေးပေါ့နော် add house font တွေရဲ့အသွင်ပြင်ပုံစံလေးတွေပေါ့ကျွန်တော် win font တွေတော့မထည့်တော့ကျွန်တော်လည်းအခုနောက်ပိုင်း win font တိတ်မသုံးပြတော့လို့လေဒီကောင်တွေကတော့ကျွန်တော် design ဆွဲရင်လည်းသုံးပါတယ်အဲ့တော့ဒီဟာလေးတွေကကျွန်တော်တို့ဟိုပါပေါ့နော်ဖိတ်စာပဲလုပ်ပြီးနိုင်ပဲလုပ်နော်တခြားဘာ design ပဲဆွဲကျွန်တော်တို့လိုအပ်လိမ့်မယ်အဓိကတော့ဗျာဟိုစလုံးပုံစံလေးတွေကိုဒီမှာတစ်ခါတည်းလာကြည့်ပြီးတော့ဘလိုဟာဆိုရင်တစ်ခါတည်းကြည့်ပြီးတော့နော်ရိုက်ထည့်လို့ရအောင်ကျွန်တော်ဒါလေးလုပ်ပေးနေတယ်ပေါ့နော်ဒီကောင်တော့များတယ်ဗျတော်တော်များများရဲ့ဆက်မှာဘယ်လောက်ထိရှိကြလဲမသိဘူးပေါ့နော်ဒီကောင်က01ကနေ W01 at house ကနေပြီးတော့ W90 တိရှိပါတယ်အမျိုးအစား60ရှိပါတယ်အဲ့တော့အဲ့ font file လေးပါကျွန်တော်တွဲတင်ပေးမယ်ပေါ့နော်ဒီဟာလေးလုပ်နေတာကျွန်တော်မပြီးလို့ပါနော်ဒီမှာကျွန်တော်တို့အများကြီးပဲကျွန်တော်ပုံစံလေးတွေရေးပေးထားတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကျွန်တော်ပေးပါမယ်နောက်ရကြရင်ကျွန်တော်တို့ဒီ cyber file လေးနှစ်ခုရအဲ့ဒါလေး print ထုတ်တာပေါ့နော် print ထုတ်ပြီးတော့အပြင်မှာတင်ထားလဲရတယ်ကျွန်တော် Facebook မှာတော့ဒီကောင် share ကြည့်တာမတွေ့ဘူးလေကျွန်တော်ကိုယ်တိုင် design တွေပါဆိုလို့ရှိရင်ခဏခဏကြည့်နေရတော့အဆင်မပြေဘူးတခါကျရင် file ရွေးနေတာနဲ့ဘယ်လိုပုံစံရှိလဲပေါ့နော်တချို့အားကြတော့မှတ်မိတာလည်းရှိရတချို့အားကြတော့တိတ်မသုံးပြတဲ့ဟာတွေဆိုလို့ရှိရင်လည်းမမှတ်မိတာမရှိဘူးပေါ့နော်ခဏခဏအဲ့လိုမျိုးရှာပြီးတော့စမ်းနေရဆိုအဆင်မပြေဘူးအဲ့တော့ဒီ cyber လေးရှိတဲ့ခါကျရင်တခါတည်းတန်းကြည့်ပြီးတော့ဘယ်လိုပုံစံသုံးမယ်ဆိုပြီးတခါတည်းတန်းလုပ်လိုက်လို့ရတယ်ဗျာအဲ့ဒါကြောင့်ကျွန်တော်ဒီ raw file လေးနဲ့တင်ပေးမယ်ပေါ့နော် font လေးကျွန်တော်ပြန်ပေးမယ်အဲ့တော့လက်ရှိကိုယ့်ရဲ့ set ထဲမှာ a house font ကနည်းနေတယ်ဆိုရင်လည်းကိစ္စမရှိဘူးကျွန်တော်တင်ပေးမယ် W01 ကနေ90တိရှိပါတယ်အဲ့ဒါလေးတင်ပြီးတော့အဲ့ဒါလေးအကုန်လုံးပြန် install ပြန်လုပ်လိုက်ပေါ့နော်တချို့ဆက်မှာရှိတဲ့လေဒီ a house font တွေကစကားလုံးအမှန်မထွက်တာမျိုးရှိတယ်ဘယ်မှာသွားပြီးတော့နည်းနည်း time pad လေးဆိုရင်ကျွန်တော်ဆိုအရင်တော့ W64 font မှလာမသိဘူးသူကနည်းနည်း time pad စလုံးအမှန်မထွက်တာတော့ပါလေစလုံးတွေပြောက်သူဘာချင်းလဲရှိသေးတာနော်ကျွန်တော်နောက်ရက်ကိုတင်ပေးပါမယ်နော်